အားလုံးမင်္ဂလာပါကျွန်တော်တို့ရဲ့အမနာယူကျူချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ရဲ့ပြည်သက်တွေကိုတင်ဆက်ပြောပြခြင်းနဲ့ကြောင်းရာတွေကတော့နာမည်ကြီးအောင်လုံနီးဆိုတဲ့အကြောင်းပဲဖြစ်ပါတယ်ကျွန်တော်တို့မြန်မာစကားမှာမင်းသားကြီးမလို့ရလို့တမကြီးထိုးပေါက်ဆိုတဲ့စကားဝန်တစ်ခုရှိပါတယ်စပွဲလေးမှာမင်းသားကြီးမလို့ရတဲ့အတွက်ကြောင့် ဖြတ်လို့ဖြစ်စီတဘောနဲ့တမကြီးကိုထိုးပေါက်သလိုပါပဲဒါပါလဲဆိုရင်တော့မိမိလူတွင်ချက်မလို့ရတဲ့အတွက်ကြောင့်ဖြတ်လို့ဖြစ်စီတဘောနဲ့ပြုတ်မှုတဲ့တဘောပဲဖြစ်ပါတယ်ဂရီဘာသာစကားမှာဟီယိုစတရက်ဆိုတဲ့စကားလုံးတစ်ခုရှိပါတယ်အဲဒီစကားလုံးကတော့လူတအူးရဲ့နာမည်ပဲဖြစ်ပါတယ်ရှီယောင်ဂရီခင် BC လေးရာစုကရှိခဲ့တဲ့သူတူပဲဖြစ်ပါတယ်သူ့ကိုအီယိုစထရက်လို့လည်လူသိများပါတယ်ဟီယိုစထရက်ဟာဖြတ်စည်းရေးသမားပဲဖြစ်ပါတယ်သူဟာအီဖီဆာအရက်မှာရှိတဲ့အာတီမက်ဖျားကြောင်းကြီးကိုမီးရှို့ဖြတ်စည်းလိုက်သူပဲဖြစ်ပါတယ်ဘာကြောင့်အဲ့လိုလုပ်ခဲ့တာပါလဲသူနာမည်ကြီးချင်းလို့ပဲဖြစ်ပါတယ် အဲ့ဒီဖျားကြောင်းကြီးဟာကြေးခေတ်ခန့်ကလေးကတိဆောက်ခဲ့တဲ့သမိုင်းဝင်ရှားပါအဆောင်ကြီးဖြစ်ပြီးတော့ပင်လေးဆယ်ခန့်တိုင်လုံးကြီးများနဲ့ခန္ဓာလှပစွာတိဆောက်ခထားခဲ့တဲ့အဆောင်ကြီးပဲဖြစ်ပါတယ်အဲ့ဒီတိုင်လုံးကြီးတွေမှာလူတစ်ယောက်စာတိုင်ဗမုယုတ်ကြီးများနဲ့တွဲပတ်ထားပြီးတော့အလွန်လှပတဲ့ဖျားကြောင်းကြီးတစ်ခုဖြစ်နေနာမည်ကျော်ကြားလူသိများခဲ့ပါတယ်အဲ့ဒီလှပခန့်ထားတ
Hiu stereo ke jang wu, ten shang, piang lai poto bie du le ma lo, yang po sat ye, iyo stereo su le wutu ga le, name jo ke ba le. Eri, iyo stereo su le wutu wu, yang po sat ga, tong kuwa tong le chok kune la wu le ga, yi da ke la we, pi ba le. Sat ga, eri wutu le ma, po hi ba su le za gang wu, pan di, chi di ke ba le. Chong me zwa pi, Luligo Monti Biro, Trane, Lapi Tachinide, Ludiange Jangu, Hipoge Awe, Pipare Lumpi Biro, Adabawa, Amawara, Yopo Udu Bobe, Pipare Sineke Male, Hiro Sudasu, the Bodiago, Namejinlo, Pelo Piazi Lonely Durigo, Yunone Kama, Tonsoni Jarabe, Pipare Hero Strider Sura, Yaujale Pinane, Maymale, Pinai Male Dubon Logama, Imi Ye Chene, Timbo Jojaja, Jomshi, Name Gompie, Gondao, Brunane Kamurima, Pitching up his Suvido, Duzu Duzu, Ryoma in a Bombi, Gambo, Yasa Yoma, Totone Murigo, Melanion Tabio, Losong Little Durigo, Hero Striderlo, Kosuvale. Lusura, good man, good yard is to be melee. Little sense, darling, yes, pitching up pissy, Name Piazzi, Nania Yan and Pio Subido, Doctor Jarrett to relay, Chivale. General Mimata Maimale, Grom Uso at Loya, darling, yes, Nana Mapo Wayne, located, Loya the cool pinele, the mind to Nevale. Ludiaha. ကိုယ်တမချန်တဲ့ကိုမကောင်းမှုကျူးလွန်ခြင်းတွေကိုအခွင့်အရေးတရားဆိုပြီးတော့ယူဆလာပါတယ်အဲဒါကြောင့်ဘာပဲဖြစ်ဖြစ်လူတည်လင်ပြီးရောတမန်တွင်စင်မဲ့တခုခုတော့လက်ကိုလုံးရမယ်လို့ဆုံးဖြတ်ပြီးတော့မရှက်မကြောက်လုံးနဲ့သူတွေကိုတော့ဟ
Hero Australia lo kho ba le. Hero Australia fan so di ma name ji lein pi yo ba lou ya so du mya wu yin nyu mi lo kho so ba le.1939ခုနှစ်တွင်လည်းဂျာမနီနာဇီရဲ့အဓိပတိဒော့ဟစ်တလာကဟီယိုစထရိတ်ဆိုတဲ့သဘောတရားကိုသူ့ရဲ့မိန့်ခွန်းတစ်ခုမှာထည့်သွင်းပြီးတော့ပြောသွားခဲ့ပူပါတယ်။ယနေ့ခေတ်သစ်မှာလည်းဟီယိုစထရိတ်တွေပေါ်များလွန်လာပါတယ်။အဲဒီလူတွေဟာနာမည်ကြီးလို့တဲ့သဘောကြောင့်သာမကဘဲနဲ့ဖြတ်စည်းလို့စိတ်ကြီးကြသူများလည်းဖြစ်ပါတယ်။အဖွဲ့အစည်းတစ်ခုကိုဝင်လို့ကြည့်မယ်အဲ့ဒီအဖွဲ့အစည်းကသူ့ကိုအလေးမပေးနေရာမပေးတဲ့အခါတွေမှာအဲ့ဒီအဖွဲ့နဲ့ဆက်ကြဘက်ကိုကူပြောင်းသွားပြီးတော့မိမိရခင်လှုပ်ဆောင်ခဲ့တဲ့အဖွဲ့အစည်းကြီးကိုပျော်ပျော်တင်းတင်းဆက်ကျင်လာကြတဲ့သူမျိုးတွေပါပဲThe enemy of my enemy is my friend ဆိုတဲ့ရှင်းဟောင်းစကုံတစ်ခုရှိပါတယ်ငါရန်သူကြီးရန်သူစီငါမိတ်ဆွေဖြစ်သည်ဆိုခြင်းမှာဘုံရန်သူကိုပူပေါင်းတိုက်ရန်သဘောပဲဖြစ်ပါလေတိုင်းပြည်ရန်သူကိုဘုံရန်သူအဖြစ်နဲ့တတ်မှတ်ပြီးတော့အားလုံးပူပေါင်းတိုက်ခိုက်စီလိုတဲ့သဘောနဲ့တုံးဆွဲလာကြခြင်းပဲဖြစ်ပါလေသို့တော်လည်းပြည်သူကိုရန်ပြုတ်နေသူကိုသွားပြီးတော့ဥချတယ်ရှစ်ခိုးတယ်ဖျားမှတ်နဲ့ကိုးွယ်ပြီးတော့နေရာတနေရာရအောင်တစ်ခုခုရအောင်အားထုတ်လာခြင်းတွေကလည်းမိတ်ဆွေကောင်းနဲ့ပေါင်းတင်တာမဟုတ်ပါဘူးမိမိနေရာရရေးအတွက်တိတ်ခါမဲ့စွာဒုထောင်အညံ့ခံနေတဲ့ဟီယိုစွတ်တက်တွေပဲဖြစ်ပါလေလူဖြစ်စေဖွဲ့စည်းတစ်ခုဖြစ်စေကြောက်တဲ့ထိကျန်လာတဲ့အခါမှာစိတ်ဆိုးစိတ်ရိုင်းစိတ်ပုတ်တွေပေါ်လာတတ်ပါလေအဲဒီသဘောတရားကိုပဲရန်ပေါ်ဆက်ကလူတယောက်ဟာကြောက်တဲ့ဖြစ်လာပြီးတော့ထိကျန်တယ်လို့ခံစားလာရတဲ့အခါမှာအဆိုးနဲ့ပေါ်ပြူလာကြတယ်လို့ဆိုခဲ့ပါလေမူလကလေးကအစိုးတက်ကံရှိသူတွေမှာဘယ်သူကမှအေးမလို့အဖတ်မလို့တဲ့အချိန်တွေမှာသူတော်ချင်းချင်းသတင်းမြင့်မြင့်ပေါက်ဖတ်တွေ့ရမယ်အစားမသူတော်ချင်းချင်းသတင်းလွှဲလွှဲပေါက်ဖတ်တွေ့လာကြခြင်းပဲဖြစ်ပါလေမသူတော်တွေပေါင်းစုံပြီးလာပြီဆိုရင်တော့ဟီယိုစစ်တဲ့သဘောလိုပဲတိုင်းမိကြီးပြက်ပြက်မိတွေပဲလောင်းလောင်းငါတို့တမိုင်းငါတို့ရေးရမယ်ဆိုတာပေါက်လို့ပဲစားလို့ပေါက်ပန်းစီတွေပြောပြီးတော့ပေါက်ပန်းနိုင်ငံတော်ကြီးကိုထူထောင်ကြပါတော့လေရန်ပေါ်ဆက်ကဆိုပါလေကျွန်တော်တို့စီကျွန်တော်တို့ရွေးချယ်တဲ့အတိုင်းဖြစ်ဒီဆိုတော့ဟီယိုစတက်ကလမ်းကျန်လိုက်သူများမှာတော့တမိုင်းတော့တွေ့ကောင်းတွေ့ပါလိမ့်မယ်သို့တော်လည်းဒါအစိုးတမိုင်းပဲဖြစ်ပါလိမ့်မယ်တိုင်းပြည်တစ်ပြည်လုံးကတော့မိလောင်ပြည်ဖြစ်ပြီးတော့ပြာကျပြီးနောက်ဆုံးမှကြံခဲ့ပါလိမ့်မယ်ဒါကြောင့်မို့လို့ကျွန်တော်တို့ရဲ့ပြည်သက်တွေကိုဟီယိုစတက်တွေကသူတို့တမိုင်းကိုသူတို့ရေးကြလိုက်မယ်သူတို့တမိုင်းစီပြက်စီးမဲ့တမိုင်းဖြက်စီးမဲ့တမိုင်းသာဖြစ်ပါတယ်ဆိုတဲ့အကြောင်းကိုပြောကြရင်တင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ